ဆန္ဒပြခွင့်တောင်းရမလို့ပဲဆန္ဒပြနိုင်မယ်ပုံမှန်ဆက်ရှင်ပြင်ဆင်ချက်အသက်ဝင်လာမယ့်အချိန်မှာနိုင်ငံရေးလှုပ်ရှားတက်ကြွတဲ့ကိုထင်ကျော်ကိုတောင်းဟုတ်ကလာတရားရုံးကလုံချမ်းနဲ့ထောင်ဒဏ်6လမိန့်ချလိုက်ပါပြီသူ့ကိုမြန်မာအစိုးရကဘာကြောင့်တရားစွဲဖောင်ချခဲ့တာလဲမီတာကတိုးမြင့်ကောက်ခံတာကိုစန့်ကျင်ပြီးပြည်သူတွေရဲ့စင်ရဲကြက်တဲမှုကြောင့်အစိုးရကိုအလိုမရှိအယုံကြည်မရှိဆိုတဲ့စာရွက်တွေဖြန့်ခဲ့လို့ကိုထင်ကျော်ကိုမြန်မာအစိုးရကစွဲချက်တွေမရမကရှာတင်ပြီးထောင်ချလိုက်တယ်လို့သူ့ဇနီးကပြောပါတယ်မတို့တရားရေးဒီသူ့တရားရုံးတောက်လျှောက်လိုက်ခဲ့တဲ့ကာလတွေမှာတော့တရားရေးဆိုတာကတော့ဟိုတရားနည်းလမ်းကြကြတော့မမြင်ခဲ့ပါဘူးနိုင်ငံတော်ကဆွဲတယ်ဆိုလို့ရှိရင်သူတို့လူချင်းနဲ့ဆွဲချက်ကိုရအောင်တင်သွားပြီးတော့ပဲအမိန့်ချတယ်တော့အမိန့်ချခဲ့တာကြီးပါပဲခုလိုသူ့ပေါ်ထောင်ဒဏ်ချမှတ်တာကိုစိတ်မဝင်စားသလိုတရားရုံးကိုအစိုးရကနောက်ွယ်ကထိန်းချုပ်နေတယ်လို့သူယူဆတဲ့အကြောင်းကိုကိုထင်ကျော်ကပြောပါတယ်လက်ရှိအစိုးရဟာပြည်သူအကျိုးကိုလည်းမကြည့်သလိုကြီးညိုလျားလည်းမရှိလို့ဖေရှားပေးဖို့ကိုလွတ်တော်မှာတောင်းဝန်ရှိတယ်လို့ဆိုပါတယ်အဓိကတော့ဗျာမြန်မာနိုင်ငံမှာတရားစီရင်ရေးပြည့်စည်နေတယ်ဗျာအခုတရားရုံးကလည်းနောက်ွယ်နေလုံးကဒီသက်ဆိုင်ရာအစိုးရနေလုံးမှာထိန်းချုပ်ထားတယ်လို့ကျွန်တော်တို့ဒီလိုပဲတွေးရှိရပါတယ်ကျွန်တော်နိုင်ငံတော်အကြီးအကျယ်ပြည့်စည်မှုဆိုတဲ့ထောက်ထားကိုတရားရုံးကနေမပြနိုင်ပါဘူးကျွန်တော်တို့ဖြတ်ဝေတဲ့စာတွေကျွန်တော်တို့ကြွေးကြော်တဲ့ຢာတွေအားလုံးဟာအမှန်တကယ်ပြည်သူတွေပြည်သူဝန်ထမ်းတွေခံစားနေရတာဖြစ်ကြောင်းလက်ရှိကျွန်တော်ထောက်ခံချက်တွေကသိရှိရပါတယ်အဲ့ဒီတွဲနိုင်ငံတော်အကြီးအကျယ်ပြည့်စည်မှုဆိုတာနိုင်ငံတော်မှာရှိတဲ့ပြည်သူလူထုတင်မြောက်တဲ့အစိုးရဟာပြည်သူ့အရှင်သခင်ဖြစ်တဲ့အတွက်ပြည်သူရဲ့ကြိုးစည်းရောပဲကြည့်ရမှာဖြစ်ပါတယ်ကိုထင်ကျော်ကိုမြမအစိုးရကနိုင်ငံတော်အကြီးအကျယ်ပြည့်စည်မှုပုံမှန်905ခါနဲ့ဆွဲဆိုခဲ့တာကြောင့်လက်ရှိအစိုးရဟာအာဏာရှင်အစိုးရလို့မပြောရုံတမဲဖြစ်နေပြီးသူတို့ဖြန့်ဝေခဲ့တဲ့အကြောင်းအရာတွေကပြည်သူတွေရဲ့ဖြစ်ရမှန်ဖြစ်တယ်လို့ပုံမှန်905ခါနဲ့လည်းမညီဆုံးဘူးလို့ကိုနောင်နောင်ကပြောပါတယ်ဒီတန်းမှာဆိုရင်ပုံမှန်905ခါကိုရေလို့ကျွန်တော်တို့သိထားရတာပုံမှန်905ခါကိုဆိုတာစူပူအကြမ်းဖက်မှုဖြစ်အောင်လို့တွေးတော့လှုပ်စော်ဖန်တီးမှုလို့ကျွန်တော်တို့တနည်းအားဖြင့်ပြောလို့ရတယ်တနည်းအားဖြင့်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ခေါင်းဆောင်ကမမြောက်ပါဘူးမိန့်ချမှတ်ပြီးချိန်မှာတော့ကိုထင်ကျော်နဲ့သူ့အဖွဲ့ဝင်တွေဟာကုန်စည်နှုံတက်အောင်လုပ်တဲ့လူခွင့်ရေးချိုးဖောက်တဲ့ဘာသာရေးလူမျိုးရေးရန်တိုက်ပေးတဲ့အစိုးရကိုလုံမရှိလို့ကြွေးကြော်ခဲ့ကြပါတယ်ကိုထင်ကျော်ရဲ့အမှုရဲဖြစ်တဲ့ဦးစော်ဝင်းနဲ့ကိုတင်မောင်ကြီးကိုမင်္ဂလာတောင်ညွန့်တရားရုံးမှာအမိန့်ချဖို့ရှိပါတယ်